ဲ့တော့ကျွန်တော်တို့အနေနဲ့ဒါ new normal အစီအစဉ်ကနေပြီးတော့တင်ဆက်ပေးနေကြဖြစ်တဲ့ဒီကျွန်တော်တို့နိုင်ငံတကာရာဇဝမှုဆိုင်ရာတရားရုံးပေါ့နော် ICC ရဲ့အကြောင်းဒါဒီမှာဖွဲ့ရာအစီအစဉ်ကိုကျွန်တော်တို့ထုတ်လွှင့်ပေးသွားဖို့ရှိပါတယ်ဗျဆိုတော့ကျွန်တော်တို့ကချင်ပြည်နယ်မကြားရမှာဖွင့်လှစ်ထားတဲ့ Federal Law Academy ရဲ့ကျောင်းဆရာကြီးဖြစ်သူပေါ့နော်ဆရာဦးအောင်ထူးပို့ချထားတဲ့ဒီသင်ခန်းစာတွေကိုဒါ Federal Law Academy ကနေပြီးတော့ပြန်လည်ပြီးတော့ဒါလွှင့်တင်ထားတဲ့ဗီဒီယိုကိုကျွန်တော်တို့အနေနဲ့ဒါပြန်လည်ပြီးတော့မျှဝေတင်ဆက်ပေးလိုက်ရတာဖြစ်ပါတယ်ခင်ဗျဆိုတော့အရင်နေ့တွေကကျွန်တော်တို့ထုတ်လွှင့်ပေးထားတာတွေနဲ့ဆိုရင်အခုထုတ်လွှင့်ပေးမယ့်အစီအစဉ်ကဒါအပိုင်း၃ပေါ့နော်တတိယမြောက်အပိုင်းလေးဖြစ်ပါတယ်ခင်ဗျဆိုတော့ဒီမှာဘာကြောင့်ဒီနိုင်ငံတကာရာဇဝမှုဆိုင်ရာတရားရုံးပေါ့နော် ICC ဆိုတာပေါ်ပေါက်လာရလဲဖြစ်ပေါ်လာရလဲဆိုတော့ဒီအခြေခံအကြောင်းတရားတွေကိုကျွန်တော်တို့အနေနဲ့သိရှိနိုင်ကြမှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူပေါ့နော်ဒီအကြောင်းအရာကိုကျွန်တော်တို့ကြည့်ရှုကြရအောင်ပါခင်ဗျဆူတန်ရဲ့လွန်မှုတဲ့နေရက်တည်းရလဲပဲတဖြည်းဖြည်းနဲ့ကုန်ခန်းလာတယ်1908ဇူလိုင်ရက်ဇူလိုင်လရောက်တဲ့ခါကျတော့ဒီတူရကီတွေပဲတူရကီအမျိုးသားတွေပဲတူရကီလူငယ်တွေပဲရန်ထက်ဆိုခေါ်တယ်သူတို့ကတူရကီကိုပြုပြင်ပြောင်းလဲလုပ်ချင်တယ်အဲရန်ထက်စီကနေပြောမှဆူတန်ဘရင်ကိုဖိအားပေးတယ်ဆိုတာကဘရင်စနစ်ကနေပြီးတော့မှဟာလာကြောင်းမှုနိုင်ငံစနစ်ကိုကြောင်းမှုဖွဲ့စည်းပုံအခြေခံဥပဒေကြီးအုပ်ချုပ်တဲ့ constitutional government ပေါ်လောင်လို့ဖို့လူမှုတွေရဲ့အခြေခံအခွင့်အရေးတွေကိုအာမခံချက်ပေးဖို့ဆိုပြီးတော့မှဒီတူရကီလူငယ်တွေကတောင်းဆိုလာရတယ်အဲ့တော့ဒီတူရကီလူငယ်တွေဟာဒီတူရကီတပ်မတော်ထဲမှာမျှော်မှန်းချက်ကြီးမားတဲ့အလယ်လအဆင့်ရှိတဲ့လူငယ်တွေဖြစ်တယ်သူတို့ကငါတို့တိုင်းပြည်ငါတို့တူရကီအခုလိုကြာဆင်းနေတဲ့အခြေအနေကနေနိုင်ငံစနစ်တွေပြောင်းပြီးတော့မှပြန်တက်လာအောင်လုပ်မယ်လို့ညွှန်မှန်းချက်ရှိတဲ့လူငယ်တွေဖြစ်တယ်အဲ့တော့ဒီလိုဖြစ်လာတဲ့ခါကျတော့တူရကီမှာရှိတဲ့အာမေးနီးယားနေရာတွေများစွာဝမ်းသာအပ်တက်ကြတယ်ငါတို့အခွင့်အရေးပိုရတော့မယ်နော်တူရကီနိုင်ငံစနစ်ကပြောင်းတော့မယ်တူရကီထဲမှာတော့မှနော်ဒီပြုဝင်ပြောင်းလဲလူလာတဲ့တူရကီအာဏာရလာတော့မယ်ဆိုအကြီးအကျယ်ပျော်ရွှင်ခဲ့ကြတယ်သူတို့လက်တွဲခဲ့ကြတယ်ပြီးတော့ဆက်ပြီးတော့တောင်းဆိုကြတယ် freedom equality and justice နော်လွတ်လပ်မှုတရားမျှတလွတ်လပ်မှုဒဏ်ထုတ်ညီများမှုတရားမျှတမှုဆိုတာတွေကိုအာမေးနီးယန်လူထုတွေလူငယ်တွေကဆက်တောင်းဆိုလာကြတယ်ဒါ့အပြင်လို့သူတို့ရဲ့မျှော်မှန်းချက်တွေကပြိုလဲသွားခဲ့တယ်ဘယ်အခါမှလဲဆိုတဲ့အခါကျတော့ဒီအမြင်မတူတဲ့เนาะခုနတိုးတက်တဲ့အမြင်ရှိတဲ့လူငယ်တွေနဲ့ပြောင်းမြန်အမြင်ရှိတဲ့လူငယ်၃ယောက်ကနေပြီးတော့1973ခုနှစ်မှာအာဏာသိမ်းလိုက်တယ်အစိုးရအာဏာကိုသိမ်းလိုက်တယ်သူတို့ကဘာလုပ်ချင်လဲဆိုတော့ဒီတူရကီလူမျိုးတွေအကုန်လုံးနိုင်ငံကြီးတစ်ခုလုံးကိုသူကစီးယုံပြီးတော့မှနယ်ချဲ့သွားခြင်းတူရကီရဲ့ဘော်ဒါတွေနယ်နိမိတ်မြောင်းတွေကိုချဲ့သွားခြင်းဘယ်အထိသွားခြင်းလဲဆိုရင်ဒီကော့ကင်းဆက်စီကိုနော်ကော့ကင်းဆက်စီကိုဥတီပြီးတော့တနည်းအားဖြင့်အဲ့ဒီကနေဖြတ်ပြီးတော့အာရှတိုက်ကဲဘဟုအထီကိုဥတီပြီးတော့မှသူတို့ရဲ့ empire ကြီးကိုတည်ထောင်နေတယ်။ဒါက Turkish Empire လို့ခေါ်တယ်။ A great great and eternal land မဟာကုန်းကြီးနော်ဘယ်တော့မှမပြိုပြတ်နိုင်တဲ့နိုင်ငံအဖြစ်နေသူကတိဆောက်သွားခြင်း ਨੇ ဒါလိုဒါကိုတူရကီစကားနဲ့ဘာခေါ်လဲဆိုတော့ထူရန်လို့ခေါ်တယ်။ဘာသာစကားတစ်ခုတည်းရှိရမယ်။ဘိုးကွယ်တဲ့ဘာသာတစ်ခုတည်းရှိရမယ်။ဒီလိုနည်းနဲ့အင်ပါယာကြီးကိုသူကထူထောင်နေတယ်။အဲ့ဒီနေရာမှာပြဿနာဆလာပြီ။အဓိကပြဿနာကအာမေးနီးယန်းတွေအတွက်ပြဿနာဖြစ်သွားတယ်။အခုလိုမျိုးနယ်ချဲ့ခြင်းနဲ့တူရကီလူငယ်တွေအရာရှိတွေအာဏာရသွားတဲ့အခါမှာအာရှတိုက်ရဲ့အလယ်ပိုင်းကိုသူကတိုးတက်ပြီးအင်ပါကြီးထောင်ဖို့ကြတော့လမ်းကြောင်းမှာဗာရှိနေရဆိုတော့အာမေးနီးယန်တွေရှိနေကြတယ်။အာမေးနီးယန်တွေကခရစ်ယာန်တွေဖြစ်တယ်။စုပေါင်းလူကြီး2000လောက်ရှိတယ်။သူတို့နေချဲ့ခြင်းနဲ့လမ်းကြောင်းပေါ်မှာတဲ့တယ်မှာအာမေးနီးယန်တွေရှိနေကြတယ်။
အာမေးနီးယန်လူဦးရေကအဲ့တုန်းကတူကီလူဦးရေ10ရာရင်းလုံးလောက်ရှိတယ်။အာမေးနီးယန်နေဟာနော်နော်အာနာရှင်အစ်စ်ပေါ်လာတဲ့တူကီလူငယ်တွေရဲ့ဒီနေချဲ့ကျင်တဲ့ရည်ရွယ်ချက်ကိုအကောင်အထည်ဖော်တဲ့လမ်းကြောင်းမှာရှိနေတဲ့အခါမှာလူမျိုးလုံးတပ်ပြတ်မှုကြီးပြုလို့ဖို့အခြေခံအကြောင်းတစ်ခုဖြစ်သွားတယ်။အားလုံးပဲမင်္ဂလာပါရှင်ဖက်ဒရယ်ဥပဒေအကယ်ဒမီကိုနိုင်ငံတကာဥပဒေပညာရှင်အချို့ရဲ့ပံ့ပိုးမှုနဲ့လွတ်လပ်တရားမျှသငြိမ်းချမ်းတည်ငြိမ်တိုးတက်တဲ့ဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်သွားနိုင်ဖို့ရည်ရွယ်ပြီးတော့ KIO ထိန်းချုပ်နေပြီးတနည်းအားဖြင့်ပညာရေးမြို့တော်လို့သတ်မှတ်ထားတဲ့ကချင်ပြည်နယ်မိုက်ကြရောင်မြို့မှာတည်ထောင်ဖွင့်လှစ်ခဲ့ပြီဖြစ်ပါတယ်။အသေးစိတ်အချက်အလက်များကိုသိရှိလိုရဆိုရင် Federal Law Academy Facebook Page, Legal Aid Network Facebook Page နဲ့ Legal Aid Network Website တို့မှာဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။